ဒီ player ဆိုရဲဇက်ကမှမမီရတာမျက်စံဒီဦးပေါ့เนาะ miss တယောက်အရင်ဖြစ်ချင်တယ် miss ပြိုင်ပွဲအတွက် train ရဲ့ကောင်းမလေးတယောက်ပေါ့အာ तू ကဒါဆိုလို့ရှင်ပြိုင်ပွဲဝင်ဝါသနာရှင်ပေါ့เนาะအဲ့လိုပုံစံလေးမှာ तू ကဒီဘက်မှာဆိုလို့ရှင်လဲမမီရဒီကားထဲမှာကိုထွန်းထွန်းနဲ့တွေ့ရမှာပေါ့เนาะကိုထွန်းထွန်းကဒီဇက်ကောင်နမရအာကာပေါ့အာကာကကြတော့ဒီမျက်စံဒီဦးနဲ့ तू ကနှစ်ဖက်မိဘသဘောတူရတယ်သဘောတူရတဲ့ကြတဲ့အာကာကကိုလက်ထက်ချင်ပြီဒါပေမဲ့ကိုကကြောက်ကိုရဲ့ targetကိုမရောက်မချင်းကိုလက်မထက်ချင်ဘူးဒါပေမဲ့အဲသူ့ကိုလည်းတခြားကောင်မလေးနဲ့ပါတော့မှစိုးရိမ်နေကြတယ်မှာဒီကစားကွက်ကလေးမှာကိုပါရောရောက်ပြီးပါနေရပါတော့အဲ့လိုပုံစံလေးဟုတ်ဒီဇက်ကားလေးကမမီဇညွန်ဖက်ကြည့်လောက်ကိုဒါရိုမန်ဟာတာပေါ့နော်ရီရမယ်ဒါပေမဲ့ရီရမယ်ဆိုဟိုလိုပေါ်တော်တော်ကြီးမဟုတ်ပဲနဲ့ရိုမန်ဆန်ဆန်လေးကိုပေါ့ရီရမယ်ပြီးတော့ action အနည်းငယ်ပါမှာပေါ့အဲ့လိုမျိုးလေးဆိုတော့ဒါချစ်စရာကောင်းတဲ့ပြောက်ကွက်ကလေးနဲ့ဒါပြိတ္တသဘောကျမဲ့ကားလေးဖြစ်မှာပါဟုတ်ဆိုရင်စကတော့ဒီကားထဲမှာဒီတရုပ်ဆောင်မှုအပိုင်းဆိုတဲ့အဝိစာပေါ့နော်မိမိဒီထဲမှာဆိုလို့ရှိရင်ရေကူးကန်ဆင်ပါတယ်ရေကူးကန်ဆင်မှဆိုရင်ဒါ 2B ပေါ့နော်အဲ့လိုပုံစံလေးဝေးရမယ်အဲမိမိကဒီလက်မျိုးပိုင်းဆိုင်ရာဆိုလို့ရှိရင်မဝိရဲဘူးပေါ့နော်မဝိရဲဘူးကိုယ့်ကိုယ်လည်းဒီအပြင်မှာဆိုလို့ရှိရင်လည်းဟိုကော်ဖီရက်မရှိရပါဘူးနော်ကိုယ့်ခန္ဓာကိုယ်လည်းမလာတဲ့အတွက်အမှန်တကယ်တော့မလာတဲ့အတွက်ကော်ဖီရက်မရှိဘူးအဲ့အပေါ်မှာဒီရိုက်တာလည်းပြောတယ်ဟိုအရင်ဆန်တဲ့ sexy တော့မဟုတ်ဘူးဒါသူဆိုလို့ရှိရင်ဒီမိန်းကလေးကချစ်စရာကောင်းတဲ့အသွင်လေးပဲပေါ့နော် sexy ကြတာဦးမှာဒီဟာတလေးပဲလောက်ထားတာအဲ့အပေါ်မှာဟိုလိုရိုင်းရိုင်းပြပြရေးမဟုတ်တဲ့အတွက်ကြောင့်မိမိကဟိုအသက်နိုင်ဆုံးတော့ဒါမပေါ်အတန်ရည်မပေါ်တော့ဟိုကျူးစားတော့မှာပေါ့ဟိုရဲဆွန်းအရဲဆွန်းမှာတော့မိမိတွေ့တစ်ခုပဲတွေ့ရမှာပေါ့ character မိမိ character ပဲမိမိဒါမိမိကိုကိုမဟုတ်တော့ဘူးဆိုတဲ့အသွေးလေးတွေ့ရမှာပေါ့ဒါပေမဲ့ရိုင်းပြတာရိုင်းပြမှုမဟုတ်ဘူးဒါ character အတွက်ကျူးစားနေတဲ့အတွက်ပရိသတ်ကလည်းဒါမိမိကိုမြင်လို့ရှင့်တော့နားလည်ပေးနိုင်မှာပါဟုတ်